อาตายอยู่จีไล่เออแท้นี่ล่ะเอ็งแกเอ็งมันก็เลยแม้ซ้ายคุณตัวมาเลยเอ้กูกองล่ะเอาเอ็งกูกองแฟนกันได้หนีเนี่ยครับกูนี่ล่ะมันอลีเนี่ยไม่พอตะลุงไปได้นะมันแน่ตู้นี่ล่ะตรุครับดีมากตลอดกูนี่โหด่าတော့บาแล้วสุดเลยมูลีเนี่ยฉิบပြောတာบ่ดิกะเลียโหโคตรแท้เลยอ้ายเหนื่อยเลยบ่เนาะโหโหญีโกโลแล้วหนีแก่แต่ด้วยจีตอนไหนกูมวยมากูมวยมาดีเลยแล้วสิกูมวยมาลืมตากูมวยมาลืมแล้วก็ออกมาเอาจากไล่แม่ตอนเนี้ยดิจีออกนะแล้วสุดแล้วโห तू ก็တော့ตอนไหนไม่ผิดขึ้นมาไม่ตอกไม่ซ้ําเองเลยบ่เนาะถ้าตอนไหนมาปูตอกผิดเลยสุดาမျိုးจนเราไอ้หลูไม่ห่มหางากองอ่ะပွဲတညောင်းကလို့ရှိရင်ကျွန်တော်တို့ချိန်တော့ပေါ့တညောင်း30နဲ့ပဲလက်ခံကျွန်တော်တို့ကအနည်းဆုံး3သိန်းခွဲ4သိန်းနောက်ဆုံးကျွန်တော်ဟိုနောက်ဆုံးဟိုပါပေါ့နောက်ဆုံးအာနာမသိန်းခင်အထိကကိုတို့ကတညောင်းဟိုသိန်း40နဲ့50ကျော်ဆိုတော့အဲ့လောက်ထိကိုမပြောသေးဘူးပေါ့ညတိုင်းလည်းပွဲရှိတယ်ကွယ်တညောင်းကပတ်စံ4သိန်းရတယ်ပတ်တညောင်းအနေဆုံးပြောပြတညောင်း4သိန်းရနေပြီဆိုတော့ကျင်အကိုကအဲ့တညောင်းလုံး4သိန်းကိုညီလေးဖြုံးကြည့်လိုက်အရင်တော့ငွေစည်းနဲ့အဲ့ပတ်စံ4သိန်းကိုအပြုတ်ဖြုံးน้องเล่นใช่เลยกูอ่ะ4ทีย่าเลยอ๋อแต่ปวยเตยแล้วนายกูพุ่งลั่นเสร็จกูเซียนมันก็ได้อยู่ล่ะไอ้กองเนี้ยนะดีกองเนี่ยวายจ่อเนี่ยเนี่ยอยากอยู่เว้ยมึงไม่วายจ่อเนี่ยอาการไม่ค่อยไอ้တော့กูก็ปวยทวาไปဆိုလို့ရှင်กูก้าลีอยู่เนี่ยกูก็ไอ้ก้าลีนี่แหละนอกมาเยเก้บ้งนี่สิลั่นเด็กกูถั่วไล่กันเนี่ยไอ้เยเก้บ้งกูก้านอกบ้งตูบาลูสั่นย่าลาพ่นไปတော့ไอ้เยเก้บ้งกูซวยว่ะซวยว่ะไปว่ะไอ้แท้กูอะพี่จีเก้แท้จีเก้ตะแทกบีอาบูตะแทกเยเก้ตะแทกบีอาบูตะแทกအကုံအုပ်ပြီးတော့အဲ့ဘုံအဲ့လိုတင်နောက်ဘုံထဲကိုထည့်ပြီးတော့မှအကူကကားကောင်းကမ်းမစင်းမနဲ့ပတ်စံရှင်းနဲ့နောက်တဲ့ဖြီကိုလို့တောက်တာအဖြေကျော်ကအဲ့ဟိုကသူကရေခဲဘုံမဲ့ထဲကတိုးကြောကြောင်ရေခဲတက်တိုက်ကတင်သွားအဲ့မှာကိုတို့ကစီကံချလိုက်တယ်အဲ့ဒီရပွဲကတဲ့အချိန်တော်လိုင်းကာလာမဟုတ်ဘူးเนาะအရင်တော့တောက်လို့ရှိလို့ရှိရင်တညကြီးဖြတ်မယ်ဆိုတဲ့အခါဖြတ်တောက်မယ်ဆိုတဲ့ဟာမျိုးပြောပြီးတောက်တာဒီကျော်တို့ကအဲ့တော့အဲ့လောက်တော့မရဘူးမင်းတို့အာအချိန်တက်မှတ်ပေးမယ်ဆိုပြီးခင်ဗျားဟိုမှာလည်းဟိုဒါမှမဟုတ်ဂူးရီအတွက်နဲ့တောက်ဆိုရဲဟာမျိုးကိုတို့ကအဲ့လောက်ကြီးပေါ့နော်တောက်ခဲ့ကြတဲ့လူတွေပေါ့ကိုတို့ကဆိုတာကိုကလည်းဒီဒေါ်လာရေးမှာတော့ဘီယာကိုပို့တောက်ပြလာတယ်ပေါ့နော်ဆက်လက်ကိုပေါ့နော်ကြောက်ဒါပေမဲ့အဲ့ဒေါ်လာရေးမှာတအားကိုလျှော့သွားပါလေဆိုတာကိုအဓိကပါပဲအဲ့ဒါတော့ဒီကဘာဆိုတော့အဲ့ဒါကတော့ပြည်သူကိုတောက်ထားတာလေးစားတာဒါကိုပဲပြောချင်ဘူးပွဲကလို့ရှိရင်အကြတောက်တာပြိုင်ကြရမှာအရင်တော့ကအရင်တော့ဆိုလို့ရှိရင်ဟိုပွဲကလို့ရှိရင်တိန်းလို့အခုလှက်မရောက်သေးအပေါ်မှာအကြီးကောင်နဲ့ကိုကိုတိုင်းမြောင်နဲ့ကိုကိုလေးနဲ့တိန်းကိုပြက်လိမ့်မယ်ဆိုတော့ကျင်ဘတ်လို့အောက်စင်းအောင်တကုံခွတ်ဆုံးအပေါ်ပြန်တက်ဆိုတဲ့ဟာမျိုးပေါ့အခုကျွန်တော်ဘယ်တော့တောက်လဲဆိုရင်လူကျွန်တော်ဝက်စားရေမုံတည်တယ်အဲ့ဒီလူကျွန်တော်ဝက်စားဒီလိုကိုတို့ရေမုံကဒီလိုပေါ့ဒီမှာကျယ်သီးတွေနှိပ်စီးနေနှိပ်စီးနေအဲ့ဒါကိုဒီယာကြီးကိုတရုတ်တရဲလို့ဖြောင်းမြိုင်ဝက်လာဒီကျယ်သီးတွေကနောက်ပါနောက်မှာဝင်လာတော့ငါတို့ငါးယောက်တန်းစီလိုက်တဲ့အချိန်မှာအောက်ကပြိတ္တာရီရောဝါဆိုရီရောဟာဘာမှတော့ပြက်ကတည်းကအာသာဖောက်တယ်လေတို့ကတို့မြင်လို့ရှိရင်ကွာလက်ကုတ်တီးမယ်လက်ကုတ်တီးမယ်ဟာကောအငြိမ့်ထွက်ရင်လက်ကုတ်တီးမယ်ဒါမှမဟုတ်ဘဲနဲ့ဘာမှမပြောရသေးဘဲနဲ့ခွန်းတော့ဆိုမဲ့ချိန်ကြီးဝါဆိုရီရောဘာဖြစ်လို့ရီကြလဲဆိုကျန်တဲ့လူကြီးကလက်ကြည့်လိုက်တော့ဒီကောင်ကအဲ့နှစ်နှစ်စီတဲ့အနောက်မှာဒီကျော်တရုတ်တရဲကြီးလိုပဲနော်နောက်ကတူကအင်းကြီးကိုကွာတူကဒီကျဲစီးတွေကိုအများတန်းဒီကောင်ကတစ်လုံးနှလုံးပဲဖြုတ်ထားပြီးတော့တခိုင်ရက်ကစင်းလို့ရှိလို့ရှိလို့ဒီလိုတန်းဝက်တက်တယ်ဒီကောင်အကျင့်အဲ့လိုတူကဘောင်းမြန်ကြီးဝက်လာပါဝဲလာပြီးတော့အဲ့ဒါကိုရည်နေတော့အကိုတို့ကကွယ်ပြီးတော့အကိုတော်တော်စိတ်ဆူပါရောက်မင်းဝင်တော့မင်းဝင်လိုက်တော့သူကအပေကက်ကက်နေပေါ့သူထုံးစံတိုင်းပေကက်ကက်လည်းမင်းဝင်လိုက်လို့ရအောင်လို့အဲ့ဒါဘာလို့ဝင်ရမှာလဲဘာညာရောက်၄ယောက်တည်းပြတ်တော့မင်းဝင်တော့လို့မင်းပရိသတ်ကိုစော်ကားသလိုဖြစ်နေမင်းဝင်လိုက်တော့သူဝင်သွားဝင်သွားပြီးတော့နည်းနည်းအမှုပြေတော့သူပြန်ထွက်လာပြန်ကပြီးတော့မိုးလင်းသွားတော့ကျန်တဲ့၄ယောက်ကကိုတို့၄ယောက်ကမင်းညာအဲ့လိုများတယ်နော်လို့ပြေကျော်မင်းဘူးပြီးတော့အဲ့လိုလောက်တာပဲနောက်တစ်ခါဆိုလို့ရှိရင်ထိုးခါပဲဘာညာပြောလဲပြောဘာပြောလဲမလဲကြက်နဲ့၄ယောက်ကတိုင်ပင်ပြီးတော့ तू အဲ့တော့မမူဘဲနဲ့ तू အင်းကြီးအတက်ဝက်တာဘောင်းမြတ်မဟုတ်ဘူးတဲ့ तू ပဲထားတာအတက်တယ်မင်းတို့ကြက်နဲ့၄ယောက်ကလည်းဘာကိုပြောချင်လို့သူ့ကိုဝိုင်းဖြီးလာအဲ့ဒီတော့မူတယ်အဲ့ကောအဲဒါနဲ့အဲ့တော့လည်းတိတ်တော့မရှိပါဘူးရေသမားရေသမားပြန်ပြေးဘူးလားဘာလို့လဲဆို तू ဒီဘက်ကိုတော့ဒီလိုကြီးခံထားရတယ်အော်ငါးနိုင်ရဲ့စီပါရမနာယူစီတဲ့နဲ့ဦးတို့ကူတာလီတို့ဒီလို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 စီတဲ့နဲ့ဦးတို့ကအလူမှာပြက်ပြီးသားပြက်လုံးကိုလည်းအခုလေးတွေပြက်တယ်ပြီးခက်ပြက်နေကြအောင်ဒါကြောင့်ငါမပြက်သေးဘူးလေဟုတ်ပြီမင်းအခုလေးတွေပြောလိုက်တာကမဟုတ်သေးဘူးတဲ့သူကြည့်တော့ဒီလိုကွဲထားတာအသာလေးထင်းတာဒါပေမဲ့အောက်ကပြေးတတ်မသိပါဘူးလေအဲ့လိုမျိုးပြောင်းနေပြောင်းဟိုတောက်ခက်ကြတာအရက်တောက်တော့ဟိုဟွာလေးဟိုဘုံတင်ပြီးပြောနေတာမဟုတ်ပါဘူးခင်ဗျာပြောကျင်တာအရင်ကတအားအဲ့လိုတောက်ခက်ကြတယ်ဒါပေမဲ့ဒီလိုတော်လိုင်းရင်းမှာ
ဝိုင်းပြီးတော့စိုးရင်ညတယ်ဝိုင်းပြီးတော့ချစ်ကြတော်လည်းအင်းကြောင့်ချစ်ကြတာပါဟုတ်တယ်နော်တော်လည်းအင်းကြောင့်ချစ်ကြတဲ့မိသားစုတွေကိုစိတ်မစင်းရဲစေခြင်းကိုတိုက်တယ်လေအခုချိန်ထိအားလုံးလျှော့ပြီးတော့တောက်သွားပါလေဆိုတဲ့အကြောင်းတောက်နေပါလေဆိုတဲ့ရိုင်းရိုင်းဆိုင်ဆိုင်မပြောချင်ဘူးဒီစကားကိုပြောတာပါတချို့ကကန့်လန့်တိုက်ကြတဲ့လူတွေရှိတယ်ဟာရက်ကကရက်မူးကြီးအများတန်းမူးကြီးတော်လည်းအင်းလုံးရင်မတော့ရဘူးလားလို့ဒဲ့မေးလို့ရပါတယ်ဒါပေမဲ့တော့ပါဘူးလို့ပြောရင်မတော့ပါဘူးသူအဲ့တော်လေးမင်းရတယ်ပြောရမယ်ဆိုရင်တော့အဲအဲ့လိုပြောတာပေါ့နော်ဟိုကိုချစ်တဲ့အရာတစ်ခုကိုအဲရှော့ပြီးတော့ပြည်သူပေါ်တံမိုးထားပါတယ်ဆိုတော့ချစ်တယ်နော်သိစေချင်အောင်ပြောတဲ့စကားပါအခုကိုတော့ဒါမှန်ပြောတာကိုပိုင်းကျော်စုံပြီးတော့မှတော့သွားတဲ့ပွဲတွေမှာကိုတန့်စီကပြောတာကိုကိုတို့ကျွန်တော်တို့ဟောင်းကောင်ကိုချစ်တဲ့စိတ်နဲ့ဒီပွဲစီစဉ်တဲ့သူတွေကဘသူတိုက်တိုက်မတော့နဲ့တော့မတော့နဲ့ကိုပစံနဲ့ကိုဝယ်တော့ဆိုတော့ဘူးမလည်းပစံမရှိဘူးလေမရှိတော့မတော့ဘူးပေါ့ကွာဒါပေမဲ့ပွဲကလို့ရှိရင်လက်ထက်မတော့ရတော့ပြန်ဘူးဆိုတော့ကိုတက်တဲ့မန်နေဂျာများတယ်ကိုနှစ်ဘူးနှစ်ဘူးခိုးခိုးတဲ့သွားတယ်ကိုတဲ့သွားပြီးကြောပေါ်ကြီးလေးထဲမှာသူလာပြီးဆိုတော့ကိုထိုင်ချင်းနေသူပတ်ချာတော့ပတ်ချာနှစ်ဘောအခုအဲ့ဒီနှစ်ဘူးတော့အဲ့ဒီနှစ်ဘူးတော့ဘူးကလည်းတော့တရားကျစရာပဲရှိရပါဗျာဘူးယူမှာလည်းဆိုတော့တောက်လက်ဆောက်ဘူးကွာတံငုံမဲတောက်ရတယ်တော့ယူပါဦးတဘူးပဲတောက်တယ်ညာအဲ့တဘူးတောက်တဘူးပဲတောက်နောက်နေ့ကစပြီးတော့ဘယ်သူမှပွဲကရင်တဘူးလည်းမတော့ရတော့ဘာများလဲအဲ့ဒါတောက်လို့ရှိရင်ဘာဖြစ်လဲဆိုတော့900ပြတ်ဟာပတ်စံလည်းတပြားမှလည်းမရဘူးနဲ့900ပြတ်ဘူးလို့ဟိုတက်စင်အကျွေးမှတ်ထားလိုက်တော့ဖြတ်လိုက်တော့ကျွန်တော်တော့တောက်ပါနင်တို့ကရေးတယ်ရေးတယ်ရေးတယ်ဟိုမတောက်ဖြစ်ပါဟုတ်တောက်ခဲ့ပါဘာလဲရင်းမှာပွဲကနေတဲ့အချိန်မှာမတောက်ဘူးစိတ်တော့စိတ်တော့အစင်မပြေတဲ့ပွဲဟောဘာလို့မေးခိုးတောက်လဲဘယ်သူမှမသိဘူးလေဒါကတော့ဒါကလေဒါကပြည်သူရှိနေမမြင်သေးနဲ့ပေါ့အစွက်တင်နေသူကပွဲတပွဲမှာတော်တော်ခံစားရတယ်တခါဒီတိပောက်တဲ့နေမှာဘူးသွားထားတာမတောက်တော့ဘူးလုံးဝဘယ်သူမှမတောက်ကြတော့ဘူးဆိုပြီးတော့မှဒါအချက်အချောင်းကိုပဲပြောနေတာပေါ့ဒါပြည်သူတွေလည်းပြောစီခြင်းလို့ပေါ့နော်ကိုယ့်ရဲ့ဟိုအတွေ့အကြုံလေးပေါ့ဝေမျှတာပေါ့မတောက်တော့ဘူးပေါ့ငါမလို့ဟိုကဖြစ်ရမှာလဲသူကြံတဲ့လူတွေလည်းအကိုတွေတော့မတောက်တာငါလည်းမတောက်ပဲနေမှာပေါ့ကတော်တော်အဆင်ပြေတယ်ညီလေးကလူကလေငါ့ကိုအရင်မတောက်ရလို့ရှိရင်ဒီကောင်မကနိုင်တော့ဘူးလူဝိုင်းပြောမှဆိုလို့ကျန်တဲ့လူတွေငါမာနထားတယ်ကွာအဲ့ဒါတော့အဲ့လိုပြောမှဆိုမတော့ကြားဝက်ပီးကန်နေနေ12နာရီသိမ်းပြီဆိုတဲ့အချိန်တက်လာဆရာတိုင်းကဒီမိသားစုတွေပျော်လိုက်တော့တဲ့12နာရီဆိုငါတောက်ရတော့မှာပေါ့ပျော်လိုက်တော့တဲ့ဒါမိသားစုတွေဟုတ်တဲ့ဒါနောက်တနာပိုင်းလေးရတယ်နောက်တနာရီထက်တူတယ်12နာရီတောက်ရတော့မှာအဲ့ဒီအချိန်ထက်တူတယ်အဲ့မှာတနာရီထိကားရတယ်အဲ့ဒီအချိန်မှာဒီဇက်စင်ရဲ့ငါတော့မလို့အဲ့ဒါဟုတ်လားအေးပြောလေပြောလေပြောလေစနိုက်ယူဆိုတော့သူက7နာရီအထိအားတင်အားတင်ထားတယ်ဟာပြေတော့မယ်ဆိုတော့7နာရီအထိဆိုတော့7နာရီထက်ဆောင်အောင်လို့ဆိုသူကဟိုချင်းမကင်ပြီးလက်မကင်ပြီးဖြစ်နေဟာ7နာရီပဲဆောင်အောင်လို့ဟာဖြစ်နေကမယ်ဆိုတော့အချိန်အဲ့ဇက်စင်ရဲ့ညာဘက်တောက်မှာတညာလို့ငါတို့အားပေးစုနေချနေရပဲအဲ့ချိန်ကြတော့အဲ့7နာရီပို့ပေးတဲ့အချိန်ကြတော့လီယိုဘူးအဲ့စင်တောင်လေးမှာအနာအားလေးထောက်ပြီးတောက်လိုက်သူမှလည်းနောက်ချက်မပေးဘူးသူကအဲ့စင်ပေါ်မှာပဲဘူးတင်လာတယ်စင်မဘူးတော့လာပြောင်းလာတိရွေးတယ်သူအာကြည့်လိုက်သူ့ကိုအာရုံရောက်လာတယ်အဲဒီတော့မေးတယ်လိုက်မောလိုက်ဆိုတော့ပွဲပြီးတယ်ပြီးတော့ဒါကျွန်တော်တို့ကားတဲ့ပွဲတွေမှာအရင်အဆင်ပြေတယ်ပေါ့ဒါကျန်တဲ့ပွဲတွေဆိုလို့ရှိရင်ဟိုဝေးလာဝါလာနဲ့ပေါ်တာရှိတယ်ပေါ့ဒီပွဲမှာတော့ကျွန်တော်တို့ဘယ်သူမှမနှောက်ယှက်ကြပါဘူးနှောက်ယှက်တဲ့လူရှိတယ်ဘယ်သူလဲဆိုအဲ့လူနောက်တော့ကားတွေပြေးအဲ့ဒါတော်လည်းအခုဒီကာလမှာပေါ့လွန်ခဲ့တဲ့တလားကျော်လောက်ကပို့သွားသူကတော့အဲ့ပြောခေါက်တဲ့အချိန်7နှစ်နိုင်ပြောပြောနေတဲ့အချိန်ပြောခေါက်လို့ရှိနေတော့မကြိုက်ဘူးစိတ်ကြီးရပါတော့ရှိတော့ကိုတို့ပြိတ္တတွေဆိုသိတယ်ကိုတို့ဟိုဟိုဟာတူကြီးနဲ့အာသိဖို့နဲ့ပိုးလေးနဲ့ပြက်လုံးခွင်ရှိတယ်မလားချစ်ဧည့်တယ်ရေတိုက်တဲ့ခွင်ဆိုလို့ရှိလို့ရှိရင်သူကရော့တစ်ခွက်ချဆိုတဲ့ဟာပါအဲ့ဒီသူတို့အရင်တော့ဟာငါးကောင်ဖို့ပဲနဲ့ဆိုင်းမှာတူကြီးတို့ပိုးကြီးတို့ပိုးလေးနဲ့တူကြီးနဲ့အတွဲသူတို့နှစ်ယောက်တည်းကနေတဲ့အချိန်တုန်းကဆိုလို့ရှိရင်သူကအလှမှာကြတော့ရုပ်ပြက်တာဟုတ်ဟိုတောက်တဲ့လူကအဲ့ရင်းနှီးခရီးအိုးထဲမှာအရက်ကိုဆက်ဆက်ထားတာဘယ်သူပဲဖြစ်ဖြစ်ပေါ့နော်အဲ့တော့ဒီကောင်လေးအဲ့ပြက်လုံးပြက်တဲ့အချိန်မှာအဲ့ရင်းနှီးအိုးထဲကနေထက်ထိုင်ပြီးတော့ဒီကောင်တိုက်တာအဲ့လောက်တောက်တာအရင်တော့တနာလေအဲ့ပွဲအဲ့ခွင်ပြီးသွားလေအေးစေးတယ်အဲ့ခွင်ပြီးဒီကောင်အဲ့ပြက်ညာလုံးကိုရေချင်းအကတ်ကြီးလာပါမလဲလို့အဲ့ပြက်လုံးပဲချင်းပြရပါမလဲပဲစောင့်နေတာဒါဒီလိုမျိုးပေါ့အဲ့ဒီလိုမျိုးလုတ်ခဲတဲ့ကောင်ကြီးပါဒါတာတခါလေဝင်တော့တော်ရရှိတယ်တော်ရရှိတယ်ပြက်လုံးမဲ့ဆုံးမယ်တောင်းနေတယ်ရတစ်ခွက်ချတစ်ခွက်ချတော့ဘယ်မှာဆုံးသွားတာဒီရည်စမ်းမတူမဖြစ်ပါဘူးသူမဖြစ်ပါဘူးမဖြစ်ဘူးငါလည်းပြက်တာခံပြီးဟုတ်တာပေါ့ခံမှာငါတို့အဲ့ဒီအဲ့တော့တောက်ခဲ့တဲ့လူတွေအခုဒီတော်လိုင်းမှာပြည်သူလေးစားလို့တော်လိုင်းရေးဆိုတဲ့အရာကိုလေးစားတဲ့အတွက်
ချစ်ကြတဲ့ပြည်သူတွေတားနေကြတာကိုလည်းလေးစားပါတယ်ချစ်လေးတော့ဒီရက်ကအုပ်ကြီးမတော့တော့ပါဘူးဟုတ်အဲ့တော့အခုဆိုလို့ကျွန်တော်တော့ဘိုင်းမတော့တော့ပါဘူးညာတကယ်မနာဘိုင်းမတော့တော့ဝမ်းသာကြပါဘူးညနေတောင်းရင်တော့မမေးပါနဲ့ကျွန်တော်တို့ပြည်သူတွေလည်းတကယ်စိုးရိမ်နေတဲ့ပြည်သူတွေလည်းချိန်ပြလိုက်ပါအချိန်ကမနေ့အတိုင်းပဲညနေစောင်းတာညနေစောင်းတော့ပြည်သူတွေလည်းမေးတဲ့ပြည်သူတွေလည်းကျွန်တော်တို့ပြည်သူတွေစကားကိုနားထောင်ပြီးတော့ပြည်သူတွေရဲ့ချစ်ချင်းမြတ်တာကိုအဲနားလည်ခံစားပြီးတော့တောက်ထားရှုပ်ထားရှုပ်နေပါတယ်ဆိုတဲ့အကြောင်းပြီးလို့ရှိရင်လည်းကျမ်းမာကြီးလည်းဂယုပိုစိုက်မယ်ဆိုတဲ့အကြောင်းကိုတောင်းတူလားတို့အကိုတွေအကိုတော်တွေကတို့တောက်တဲ့အကြောင်းပဲပြောတာကိုမပြောရဘူးကိုဘယ်တော့လဲစားတော့တယ်တင်တယ်ခုနှစ်တန်းကျောင်းသားပေါ်တယ်စားတော့ခဲရပါပြီကျမစုရရှိသွားပါပြီတို့ပြောတာနားတော့ပြီခုနှစ်တန်းကျောင်းသားတွေကတောက်တာကျွန်တော်တို့ကပြည်သူတွေရဲ့ချစ်ချင်းတွေကိုပဲအမြဲလိုချင်တဲ့လူတွေဖြစ်တယ်တော်လိုက်မှာလုံးဝဒီတောက်တာစားတာလေးတစ်ခုကလွဲရင်ငွေကြီးချေးပဲဖြစ်ဖြစ်ပါပဲဖြစ်ဖြစ်ကျွန်တော်တို့အမှားအရင်တင်းဆောင်မခံနဲ့ဖွဲ့ပါနောက်လဲဆက်ပြီးတော့ကျွန်တော်ဒီတောက်တာလေးတွေလည်းရှော့ပါမယ်တော်လိုင်းကြီးအတွက်ကိုလည်းဟိုပြိတက်တွေညှော်နှင်းနေတဲ့အထီကိုကျွန်တော်တို့ဆက်ပြီးတော့လှုပ်ဆောင်ပါမယ်ဘောနော်ဟုတ်ကဲ့ပါကျွန်တော်တို့ဒီလိုမျိုးစကားတွေအကြာကြီးမပြောပြစ်တာလည်းကြားပြီကြားပြီဆိုတော့အခုကျွန်တော်အိမ်မှာနှစ်ယောက်ရှိနေတော့ကျွန်တော်ဥလိတိုင်းနေတဲ့အတူဥလိတိုင်းနေတဲ့အတူနေရောတနေ့တနေ့အဲ့လိုစကားတစ်ချက်လုံးမပြောဘူးတိမပြောဘူးအဲ့ဒါပဲဘီယာဖြတ်လိုက်တဲ့နောက်ပိုင်းအဲ့လိုဖြစ်သွားမဟုတ်တမ်းမခုံပါလေပြောမင်းနဲ့ကလည်းမနေ့တိုင်းအစိုးလာလာတော့ကြားတယ်အဲ့မဲ့တညာလုံးထိုင်ပြောတာပြောရင်းနဲ့ဘာပြည့်ကျင်တယ်ပြောရင်းနဲ့ငိုတာတွေပါပါသေးတယ်ဘာပြည့်ကျင်တယ်လို့ပြောအဲ့တော့ကျွန်တော်တို့ဟိုတခြားလိုထရီထူမရှိပါဘူးအကိုတို့အဲပြောကျင်တဲ့ထပ်ပြီးတော့ဖြစ်စစ်ကျင်တဲ့အကြောင်းအရာလေးတွေပြောရင်းနဲ့အခုကတော့ကျွန်တော်တို့ပြန်နှစ်ချုံမယ်ဆိုရင်အဲပြည်သူတွေစီကိုတင်းစကားတွေပါတယ်တော်လန်အမှုပညာတွေဟာရရရှင်စေးတွေပြုံးပြစေးမဲ့အရာတွေဆက်ပြီးတော့ဟန်ကောက်ကောင် channel ကနေပြီးတော့ဆက်လာမယ်တူးချင်းတွေတူးချင်းတွေရှိတဲ့အဲ platform တွေကလည်းဆက်ပြီးတော့တင်ဆက်ပါမယ်နောက်ထပ်တစ်ခုကတော့ပြည်သူတွေစိုးရင်ပေးကြတဲ့ဒီတောက်တာတွေရှော့လို့ဆိုတဲ့ကိစ္စမှာသူရှင်းပြခဲ့လို့ပဲအရင်ကာလမှာကလေးကဒီလိုမျိုးဖျက်ကျော်လာတဲ့သူတွေဖြစ်တဲ့အတွက်တော်လိုင်းမှာပို့ပြီးတော့စိတ်ဖိအားတွေများတယ်ကြုံတွေ့ခဲ့ရတဲ့အခက်အခဲတွေတောကတွေဒါတွေကတော့ကိုယ့်အိမ်မှာဖြစ်တာမဟုတ်ပါဘူးအားလုံးတိုင်းနိုင်ငံလုံးကြတဲ့တိုင်းနိုင်ငံလုံးပြည်သူတွေပြည်ပပြည်ပပဲမှာပဲရောက်နေပြီးတုခတ်ခဲ့တဲ့သူအဲ့လိုမျိုးခံစားချက်တွေရှိတဲ့ခါကျတော့တောင်းပြကြတယ်ဒါပေမဲ့ကျွန်တော်တို့ပြန်ပြီးတော့နောက်ထင်းသိမ်းလုပ်တဲ့ဆိုတဲ့အကြောင်းကိုရှင်းပြတာဖြစ်တယ်အဲ့တော့နောက်ဆုံးအနေနဲ့ဖြည့်ဆွတ်ပြီးတော့ပြောချင်တာလေးပြောရင်းနဲ့ကျွန်တော်တို့ဒီနေ့စကားဝိုင်းလေးကိုတော့ဆုံးဆုံးတက်ရအောင်ပါဟုတ်အခုတို့ညနေလေးလဲစောင်းအခုကစပြောလိုက်မယ်ဟိုအခုတို့ဟိုဒီလိုရှိမှဒီတော်လိုင်းကာလမှာဟိုဟာငါကောင်ကတစ်ဖွဲ့လုံးပါလာတယ်မင်းသမီးအဲကီးဘုတ်ဇာနောက်ဆုံးဟိုမန်နေဂျာအထိပေါ့နော်အခုတို့ဟိုမန်နေဂျာဆိုမဲ့ကုသဇာကတော့တော်လန်မန်နေဂျာပေါ့ဒါပေမဲ့အဲ့ဒီလိုတော်လန်မန်နေဂျာဖြစ်ဖို့ကုသဇင်နဲ့ကိုရောဒီတော်လေးမတိုင်ခင်ကာလမှာချိတ်ဆက်မိကြတာပေါ့နော်ဆိုတော့ဒါဟာကောင်ရဲ့မိသားစုတယောက်ပါပဲဟိုအကိုကြီးတယောက်ပဲပေါ့ဆိုတော့အဲ့ဒီလိုနေလာတဲ့အခါမှာဒီအပိုင်းဘာစဉ်းစားမိလဲဆိုတော့ရှေ့မှာတော်လန်ရံမှုကြီးတွေအဲရုပ်ရှင်တွေဂီတာတွေဝိုင်းကမ်ပိန်းတွေလုပ်ပေးနေကြတာပဲတော်လန်အမှုပညာကြီးကိုမောင်နှမတွေရပေါ့ဆိုတော့ဝေယံပြောခဲ့သလိုအကိုရောစိတ်ခံစားမှုလေကိုယ်တို့ခံစားနေရတယ်ကိုယ်တို့ဒုက္ခတောကတွေကိုတို့ကဘာမှမလုပ်တော့ဘူးကခဏဓာမရမယ်ဆိုရင်အဲ့နားတဲ့ရက်တိုင်းကလိပ်ပြမလို့ဟာဒီနေ့ကအရင်ကကိုတို့ကတရက်မှမအားကြတာဘူးပွဲကရင်ကမကရင်ကမ်ပိန်းတွေတွေ့ပြီးတော့မဟုတ်ရင်ကို့ channel တွေကနေပြီးတော့အဲ့လိုတင်ဆက်နေတော့နားနေရတဲ့ရက်တွေမှာဟိုမနဲ့မိုးလင်းလာတယ်ဟာငါဒီနေ့ဒေါ်လာရင်းအတွက်ဘာမှမလုပ်ပြဘူးဆိုလဲစိတ်ကောကပူဖိစည်းတယ်ကိုတို့ပူဖိစည်းတယ်ဟာငါကောင်ကအဲ့ဆိုမင်းတို့မလုပ်လေဂျန်နက်တော်လိုင်းအမှုပညာကြီးရှင်နေရှိတာပဲအဲ့ကိုတွေးတာပေါ့ငါတို့မလုပ်လေဂျန်နက်အကူကြီးရှိတာပဲအဲ့ဥမာကိုစိန်သီးတို့ကိုပေါက်စီတို့ဆိုအများတန်းတင်ဆက်ပေးနေတယ်ပေါ့နော်အပြည်သူတွေလည်းဝင်းရအားပေးကြတယ်ဒီညီကူတွေကိုနောက်ကောင်တော်ကြီးတို့ဆိုလည်းအများတန်းလုပ်နေတယ်ဒါပေမဲ့တစ်ဖွဲ့လုံးအကိုတို့တစ်ဖွဲ့လုံးမလုပ်ပြတာကြီးကြတော့မကောင်းဘူးပေါ့တဲ့လားကိုစိတ်ကလက်ပြမလုံးတော့ဘူးငါတို့ဟိုအဖွဲ့လိုက်ကြည့်မယ်ဆိုလို့ရှိရင်လေကိုတို့တစ်ဖွဲ့လောက်ရှိတာကိုစိန်သီးဆိုရင်သီးလေးသီးနဲ့ညီကိုတွေနဲ့အတူတူနေခဲ့တာကိုကောင်တော်ဆိုလည်းအဲ့လိုလုပ်ခဲ့တာတူးချင်းစီတော့စတော်လိုင်းရေးကာလမှာအကိုတွေကလေးစားစရာကောင်းတယ်တစ်ဖွဲ့လုံးမပါလာတော့တယောက်ချင်းစီလာပြီးရတဲ့နေရာကနေသူတို့စူးစမ်းပြီးလုပ်ပေးနေတဲ့အချိန်မှာတစ်ဖွဲ့လုံးမပါလာတဲ့ငါတို့ကဒီလိုစိတ်ခံစားချက်တစ်ခုဖြစ်တဲ့အခါမှာဒီလိုကြီးထိုင်သွားတာတော့အားငါကောင်တမိုင်းမှာမရှိဘူးပေါ့မရှိဘူးအဲ့ဒါကိုခံစားမိတယ်နောက်တစ်ခုကကောလာဟာလာတွေပြောတယ်ကိုတို့ကဆုံးမလို့ဝေဖန်လာရတယ်ဝေဖန်ထောက်ပြလာရတယ်ဝေဖန်ပြစ်တင်လာတဲ့အခါမှာဝေဖန်ရှုပ်ကြလာတဲ့အခါမှာငါတို့မှန်နေရဲ့သားနဲ့ဆိုတဲ့အခါမှာဖြစ်လာတဲ့ခံစားချက်တွေဟာအခုမှလာဆိုပြီးအကိုစဉ်းစားကြည့်လိုက်တော့မဟုတ်ဟိုးအရင်ကကိုတို့တောင်တကုံမှာကိုတို့၅ယောက်ပွဲကနေနေ
ကိုရောဘူကြောင့်ဆန်းပြက်လုံးနေပြက်တာဘူကြောင့်ဘူကြောင့်ကောင်းကြောင်းနေကိုရောပြောရတာဘူကြောင့်ကိုရောဟိုလေ့လာထားမိသလားဘူကြောင့်ကဘလို့ဘူတိုင်းပြည်မှာဘလို့ချစ်တာဘလို့ပြောတဲ့အခါမှာစစ်မှုတန်းဟောင်းတယောက်ကအောက်ကနေပြီးတော့ဘူချီတူချီတူကိုကျတော့ဒဏ်ရာရတာပေါ့နော်အဲ့ချီတူကိုပြစ်တင်ပြီးတော့အေးဟာလဲစစ်သားပဲကွာဘူကြောင့်ကဘာကောင်းမှုလို့လဲဘာညာဆိုပြီးတော့ပြောတယ်ငါတော့စွန့်စားခဲ့တယ်ငါတော့စွန့်စားခဲ့တာဘာညာဘူကွာထားလိုက်ပါလို့သူအဲ့လိုဟိုနည်းနည်းလေးတောက်ထားတယ်မူးနေတယ်သူအဲ့လိုပွဲကင်းထဲမှာ꽌샤ပြီးတော့အကိုတို့အပြန်ပါကားကိုကားတွေတာယာလေးလုံးလုံးကိုဖောက်လာစတိပိုင်းနဲ့ထိုးဖောက်တာဓာတ်ရည်နဲ့ထိုးဖောက်ထားတော့အဲ့ကနေပြန်သွားပြီးတော့ကောလာဟလာတွေအကြီးကျယ်ဖြစ်တယ်ဂျာနယ်တွေရာလည်းကြီးတယ်ဟိုဟိုအတိအကျမသိပဲနဲ့ပေါ့နော်ဒီဖြစ်စဉ်ကိုအတိအကျမသိပဲနဲ့ဟာကားကောင်ကအဲ့လိုစင်ပေါ်မှာနိုင်ငံရေးပြက်လုံးတွေပြက်လို့ဟိုမဟုတ်တာတွေပြောလို့အဲ့လိုဖြစ်တယ်ဆိုပြီးတော့တခါပြစ်တော့ကလည်းအကိုတို့အဲ့တော့ကတော့ကိုတို့ကတုတ်ပြန်လို့ရအဲ့တော့ကလည်းအကိုတို့တခါစိတ်ခံစားငါတို့တလောက်ဟိုတိုင်းပြည်အတွက်တတ်နိုင်တလောက်ပေါ့နော်အမှုပညာနဲ့ဒီလိုလှုပ်ပေးနေတဲ့အခါမှာဘာဖြစ်လို့ဒီလိုရေးကြတာလဲဒီဂျာနယ်တွေရဆိုတခါဖြစ်တော့စိတ်ခံစားမှုအဲ့ဒီလောက်တော့မကြည့်ဘူးပေါ့တခါရှိတယ်နောက်တစ်ခုနောက်တစ်ခါကျတော့အခုလိုစာပေပွဲတော်လားမသိဘူးအဲ့ဒီမှာဘလို့ငါရောအနိုင်ကတော့စာပေလိုပဲပွဲမှာပွဲမှာအပြက်လုံးတစ်လုံးမှာပြီကျော်ကဓာတုပြေဓာတုမြေဝပိုင်နဲ့မြေဓာတုပြေအဲ့မှာလဲဂျာနယ်ထဲမှာတခါလာပြန်ရောနိုင်ငံတော်တချင်းကိုအခုလိုကအဲ့ဒီအချိန်တော့ကအခုတို့ထားလိုက်ပါတော့ဒီလူမျိုးသားတွေကအခုတို့အရန်ပူကြတဲ့ဟာမျိုးလေးတွေမြင်ရတဲ့အခါမှာအခုတို့ပြက်လုံးပြက်တော့ဂျာနယ်ထဲမှာတခါရေးတယ်အဲ့ဒါတော့အခုတို့ဂျာနယ်ကိုဓာတ်ရိုက်လမ်းပြောလိုက်တယ်နဲ့တူတယ်လမ်းပြောလိုက်တယ်အဲ့လိုပေါ့နော်အခုတို့ခဏခဏနောက်အဲ့အခုတို့အဲ့မှာတစ်ခုပြောရမှာပြည်သူနဲ့အဲ့ဒါဝိုင်းကြော်ပြီးပါပြည်သူနဲ့ထိတ်တိုက်တွေ့တဲ့တပွဲရှိတယ်အခုတို့ဟာငါးကောင်နဲ့ပြည်သူနဲ့ထိတ်တိုက်တပွဲရှိတယ်အဲ့ဒါကစေကဘာဥပ္ပိရှိရဲ့ရှင်တထောင်ပွဲမှာရှေ့မှာနိုင်ငံကျော်အစိုးရတွေအများကြီးပါတယ်မြန်မာပြည်သိန်းတန်းတို့ကနီတီခေဆိုတော့အများကြီးပဲပေါ့ကွာအစိုးရကခံမှန်းအယောက်20လောက်ရှိတယ်နာမည်ကြီးတွေကြီးပဲပြီးတော့ကတို့အညိတ်ကနောက်ဆုံးကတော့မင်းသမီးကတန်တာလင်းနဲ့အဲကျန်တဲ့မင်းသမီး3-4ယောက်လောက်ပါတယ်စောင်းနေလည်းပါတယ်နော်စောင်းနေပါအဲစောင်းနေပါစောင်းနေမပါဘူးစောင်းနေပါအဲကွဲတပွဲမပါဘူးသူမင်းသမီးနဲ့သူကကျင်တယ်ဆိုပြီးတော့ကိုလိုခေါ်လို့အညိတ်လေးပဲခဏလေးပဲနှစ်နာရီလောက်ပဲကိုတို့ကဇေကဘာခင်ဆွေခါမှလည်းမသိလေကိုတို့ကမသိတန်တာလေးလည်းမသိလေအဲ့တော့ကိုတို့အိုက်ပွဲကောက်ကလည်းကောက်အညိတ်ထွက်လို့ပြက်လုံးပြက်နေတာဟိုရှေ့မှာကွာစူးစူးပူပူစတေရှိုကြီးဖြစ်တာတော့ကိုတို့ကချက်ချင်းနိုင်ငံကြီးပြက်လုံးပြက်လို့မရဘူးပြည်သူအကြီးခေါ်ရသေးတာပေါ့ဒီကျွန်တော်စကားနဲ့ဆိုအကြီးပြန်ပြီးပြိုးရသေးတယ်ကိုတို့အဲ့လိုပြက်နေတဲ့အချိန်မှာအောက်ကပြိသက်တွေကမျက်စိမျက်နှာပြက်နေပြီဟာငါကောင်ဘယ်လောက်ချက်လဲဆိုမစီမြန်အောင်ပြက်တယ်သူတို့ကြည့်ချင်တာဟာဟာဟောသူတို့ကဒီလောက်အဆူတော်တွေအများကြီးပါလာတော့အဲ့ဒီအဆူတော်တွေပြီးသွားတဲ့အချိန်မှာပြိတက်ကမလျော့ဘူးအဲ့တိုင်းပဲဟာဟာကောင်လာစောက်ကြည့်တယ်အဲ့မှာကိုတို့က10မိနစ်15မိနစ်လောက်အဲ့အရှိခေါ်တဲ့ပြက်လုံးတွေပြက်နေတဲ့အချိန်မှာအောက်ကနေလေးခွာနဲ့လမ်းပြက်နေတာဝိုင်းကြော်သွားထိတယ်ဝိုင်းကြော်သွားထိအဲ့တည်းတည်းပဲကိုစုံတာဝိုင်းကြော်သွားထိတော့ကိုတို့စိတ်ဆိုးကအရန်စိတ်ဆိုးကအဲ့ဒါပထမဦးဆုံးပြစ်ခံရဘူးလားပဲအောက်ကနေပြောလေးခွာနဲ့စိတ်ဆိုးရတဲ့အချိန်အောက်ကတယောက်ကအောက်ကတယောက်ကဒါလားဟာငါကဥခင်ရွှေပွဲဖြစ်တော့ဈေးကဘာပွဲဖြစ်တော့စောက်ဆန်ဒီကဘလောက်ရတာမှမသိဘူးကြောပါစောက်ဆန်ဒီဘလောက်ရတာမှမသိဒီကောင်လေးနိုင်ငံကြီးမပြတ်တော့ဘူးတွေ့လားနိုင်ငံကြီးမပြတ်တော့ဘူးလားအဲ့ကြမှာအခုတို့ကဩဒါကြောက်ကိုငါတို့ဘုံလို့မဟုတ်ဘူးဆိုတဲ့အချိန်မှာကျွန်တော်တို့ကဒီအကြီးကိုပြိုးနေရတယ်အကြီးကိုပြန်ခေါ်နေရတယ်ကျွန်တော်တို့ကဈေးကဘာဥခင်ရွှေပွဲမှမဟုတ်ဘူးဥတန်းရွှေပွဲဥသိမ်းစိန်ပွဲကြိုက်တဲ့ဘွဲဖြစ်မင်းအွန်လိုင်းဘွဲဖြစ်ဖြစ်ကျွန်တော်တို့ဟာကကောင်ဒီပြက်လုံးမဲ့ပြက်မှာဆိုပြီးအခုအဲ့မှာပြက်တာဘလောက်ပြက်ကောင်းသွားလဲဆိုတော့မနေ့၄နိုင်ခွဲ၅နိုင်လောက်ထိဖြစ်သွားတယ်အဲ့ဒါတော့ဆုံးကပရိသတ်တွေနဲ့ဂရုမာဆုံးကဒါမျိုးတော့ရှိတတ်တယ်တချို့ကရည်ရွယ်ချက်ရှိရှိနေပြီးတော့ရွှေတကုံပုံတူဘွဲဆိုရင်ဟာငါးကောင်ကိုတစ်ခါငါးတယ်အဲပါကကန်နေကြတော့မှပါမမရအောင်ဆိုပြီးလုတ်လိုက်တယ်ကိုတို့အဲ့ဘွဲအစဖျားဘွဲတွေလုတ်တော့မှပေါ့နော်စွမ်းစာနေနဲ့ကိုတို့နဲ့လားမသိဘူးရှေ့မှာကိုဟန်ရင်းကသွားတယ်အဲ့ခါတော့တော့မကလိုက်ရအောင်နောက်တစ်ခါအဲကိုတို့ဒီဒေါံစန်းစုကြည်မေစုလက်ထက်မှာတစ်ခါထက်မှာငားပြီးတော့သူကဘာလုပ်လဲဆိုတော့ရှေ့မှာအဲ့ဒီ9000သားတွေပဲထားပါပြီလားဖြတ်စီတယ်ကိုတို့အကိုတို့ဘာပြက်ပြက်အောက်ကနေပြီးတော့ကိုတို့ကွန်ရှာတာဒီကောင်လေးကနိုင်ငံကြီးပြက်လို့ပြက်တာနဲ့ကွန်ရှာကွန်ရှာတော့ကိုတို့အဲ့မှာတဲ့ဝေဟိုပါပေါ့ကိုတို့ဒါမကြောက်တနဲ့မကြောက်ကိုတို့ရက်ရက်ဆက်ဆက်နိုင်ငံကြီးပြက်လုံးကြီးပြက်ပြီးတော့အဲ့လိုပဲကိုတို့ပြေးရတာပါပဲဒီအဲ့တော့လည်းကွာရှေ့မှာရှိတာလုံုံကြီးရတယ်ဒီသုံးမွင့်လို့ပြီးတယ်မှာနှစ်ပွင့်ဆိုလိုတာကတမင်းကြီးရှိ
ตะเมใช่ดิกองนี้มาเปียวเองกูรู้ตะเมไอ้หนูเตยด้วยเน่ปู่เลยปวยนี่ชื่อเลยปี่ตัวอะถิ่นด้วยดาเลยดิโดชื่อเลยดิโลกอลาฮาลาดิดิโลจ้าดิเลยอ่ะกูรู้ว่าเปลี่ยนท่าไหนเนี่ยกองนี้นิดชั่วอ่ะบาเปิโลดาเลตะคู่กูงารู้ว่าไม่ยุ่งไหนอ่ะมาเลยเอ๊ะชื่อมาเหรอกูรู้มีตาสุยีดิอะอภเผ่เเม่มาเลยญีกูดิโหซีลงหมู่ไม่เป็ดไปเหมือนเตียวเนี่ยเตียวสรว่าอธิไม่คันดาดิผิดล่ะกูดิกาลามาสรดาเมกูรู้อะกูเปียนตีสอดเลยปู่จูซ่ามาเดี๋ยวเราကျွန်တော်ညီကိုလေးတော့ပြောအောင်ပေါ့ကိုလိုပြောကြရင်တော့ဟိုကကျွန်တော်တို့ညီကိုလေးရင်တိုင်းမဲ့ကျွန်တော်တို့ရမုံကြီးပွဲတွေကျွန်တော်တို့ဆက်ကမယ်ဆက်ကပြီးတော့ကျွန်တော်တို့မြေပြင်ကိုကျွန်တော်တို့ဓာတ်ရိုက်စီစဉ်မယ်ကျွန်တော်တို့အဖွဲ့ဒီတပွဲကပြီးတော့ကျွန်တော်တို့တွေကအဲလုတ်ခဲ့တာမဟုတ်ပါဘူးကျွန်တော်တို့ပွဲပေါင်းများဆိုတာကျွန်တော်တို့လုတ်ခဲ့တယ်နော်ဒီကနေ့လာဆို15ပွဲလောက်နော်ရှိတယ်ကျွန်တော်တို့အများကြီးလုတ်ခဲ့တဲ့အဖွဲ့ဖြစ်တဲ့အတွက်အဲကျွန်တော်တို့ဒီလိုနားလိုက်ပြီးလို့ကိုတိုင်းကျော်ကပြောတဲ့အချိန်ကျွန်တော်လည်းနားပြီးနားယူပြီးသားစုတဲ့အချိန်ပဲလို့ပြောလိုက်တဲ့အချိန်ကိုတိုင်းကျော်လည်းဟာငေါအောင်ဖွဲ့နေကျွန်တော်ထွက်ပြီးလို့ပြောလိုက်အချိန်ပါအဲကျွန်တော်တို့ပီတီရဲ့ညီမငယ်များလာပြီးတော့ message နဲ့လာပြီးတော့အခုတို့ကလည်းမလုပ်ကြပါနဲ့ဟိုကျွန်တော်တို့မန့်နေမှာလည်းကွန်မန့်နေမှာလည်းအများကြီးတွေ့ရပါတယ်အမှန်တော့ကျွန်တော်တို့ညီကိုဒါလေးကစိတ်ကျွန်တော်တို့ပထမပြောခဲ့သူကစိတ်အစင်မပြေမှုကြီးဖြစ်သွားတဲ့အတွက်အဲကျွန်တော်ဒီလိုလေးဖြစ်သွားကျွန်တော်တို့နားမယ်ဆိုရင်ကျွန်တော်တို့ဒီတော်တိုင်းကိုကျွန်တော်မလုပ်ပါဘူးကျွန်တော်တို့အစားတွေကကျွန်တော်ပြောပြီးသားပါကျွန်တော်ကဒီတော်တိုင်းအဆုံးထိသွားမှာပါလို့ကျွန်တော်ခရီးပြပါတယ်ဟုတ်အဲဒါလည်းအမှန်တမ်းပြောရင်ဒီလိုကျွန်တော်တို့ဂျမုံငွေပွဲတွေအကုန်လုံးလိုက်ကြနိုင်တယ်ဘာညာဆိုတာအဆက်အရရာနေနေကဒီကမ္ဘာမကြီးအတွက်လည်းပါတယ်လို့တကယ်ကိုကျွန်တော်တို့ပွဲကရနေရာကထောက်ပို့ပြည်သူတွေရဲ့အဲဘယ်လိုပြောမလဲကျေးဇူးကအဓိကပါအဲ့လိုလေဒီတကယ်လေဒီထောက်ကူအားကောင်းနေတဲ့အတွက်ကျွန်တော်တို့တော်လိုင်းရအခုချိန်ဒီအချိန်မလျော့တာပါဟုတ်တယ်မလားဒါဆိုရင်ထောက်ကူဒီကူမောင်မားတွေတကယ်ကြည့်လိုက်ပါတကယ်ကူတော်တော်များများဒုက္ခရောက်ကြတယ်ဘာလို့လဲတဲ့မိမိချင်းနဲ့ဇာနဲ့သူတို့ကတကယ်ထောက်ကူရတယ်အဲ့ထောက်ကူလိုက်တဲ့အဖွဲ့ကြီးတွေကလည်းတချို့အဲရောက်တဲ့နေ့ဒီမရောက်ကြရတယ်ဘယ်နဲ့ပိတ်ခံရတဲ့ဟိုဒုက္ခခံရတဲ့ကုချင်းနဲ့ဇာကိုတွင်းနဲ့ချင်းနဲ့ရင်းထားတဲ့ချင်းနဲ့ဇာကိုအစာရမတော့ရဲ့ဆုထားတဲ့ပတ်သက်အောင်လူလိုက်ကြတယ်တကယ်လေရောက်သွားတဲ့နေရာရှိသလိုမရောက်တဲ့နေရာလည်းရှိကြအဲ့တော့ဟိုတကယ်ကိုထောက်ဖို့တမိုင်းဒါပေမဲ့လည်းတယောက်နဲ့တယောက်ဘယ်တော့မှသူတို့အဲစိတ်ကြမကြကြပါဘူးခုချိန်တိအမြဲတမ်းတော်လိုင်းရင်းမှာဒီဇိုင်းမျက်မှောက်ပေါ်ကူမီထောက်ဖို့ပေးနေကြတော့မှဒါနိုင်ငံတကာအသီးသီးရောမြန်မာနိုင်ငံရောပါပဲဒါကြောင့်ထောက်ဖို့တမိုင်းဟိုတက်တာပီဒီအများကြီးလည်းကျေးဇူးအများကြီးတင်ပါတယ်နောက်ကျွန်တော်တို့ရမုံငွေပွဲတွေဆက်ကပါအောင်မယ်ဆက်လက်ပြီးဒီလိုအားပေးထောက်ပို့ကြပါအောင်လို့မေတ္တာရဲ့ခံနေပါတယ်ခင်ဗျာတော်လိုင်းရင်းမှာတော့ဟိုကျန်တဲ့နေရာမှာဆိုလို့ရှိရင်ကုမ္ပဏီဝန်ထမ်းဆိုလို့ရှိရင်ကုမ္ပဏီကအကြီးကြီးကထုတ်လိုက်ထွက်ရတာဒါမှမဟုတ်လို့သူကထွက်စာတင်ပြီးထွက်လို့ရှိရင်ဒါထွက်ခွင့်ရှိတာပြီးအခုတော်လိုင်းရင်းမှာတော့ကျန်တဲ့ထွက်ခွင့်ရှိတဲ့လူတွေထွက်လို့ရတဲ့လူတွေရှိအခုတို့ကတော့တော်လိုင်းရင်းကထွက်ခွင့်မရှိတဲ့လူတွေထဲမှာပါတယ်ပေါ့နော်မင်းတို့မပါလို့လည်းတော်လိုင်းကြီးဘာမှမဖြစ်ဘူးဆိုတာမှန်တယ်တိုးတော့ကိုဒီလူတွေကိုယ်တိုင်ကတော်လိုင်းကြီးမှာထွက်ခွင့်မရှိတဲ့လူတွေတော်လိုင်းကြီးကထွက်လို့မရတဲ့ကောင်တွေလို့ကိုသတ်မှတ်ထားဖို့လိုတယ်အဲ့တော့ကျွန်တော်တို့တော်လိုင်းကြီးကနေထွက်ခွင့်မရှိတဲ့လူတွေလို့ကိုသတ်မှတ်တယ်ချစ်လို့ကြိုက်လို့၃နှစ်၃မိုးစောင့်ကြည့်ပြီးတော့ယူလာတဲ့အဲယောက်ျားနဲ့မိန်းမကိုလင်မယားနေတော့မှသဘောထားချင်းမတိုက်ဆိုင်ရင်စက်နှစ်နဲ့လည်းကွဲကြတယ်တချို့လပိုင်းနဲ့ကွဲကြတယ်တချို့9နှစ်6နှစ်မှာကွဲကြတယ်ကျွန်တော်တို့ကယောက်ျားချင်းနေ3နှစ်3မိုးလည်းမဆောင်မဲနဲ့ခိုင်မြဲတဲ့17နှစ်တာကာလလုံးလုံးဖွဲ့စည်းကြတဲ့အဖွဲ့ဖြစ်တဲ့အတွက်ကျွန်တော်တို့တော်လှန်ရေးကိုလည်းဆက်လျှောက်မယ်အမှုပညာလုပ်ငန်းတွေကိုလည်းကျွန်တော်တို့ပြည်သူတွေအတွက်ထပ်ပြီးတော့လှုပ်ဆောင်မယ်ဒါပေမဲ့ဒီကာလမှာခဏတစ်ပြုတ်ဖြစ်သွားတဲ့ဟာကဟိုကျွန်တော်တို့စိတ်ကဘလောက်ယိုးရှင်းလဲကိုတိုင်းကျော်တယောက်ယူကျူးမလွှင့်တော့ဘူးသူဒီလောက်ကိုဆက်မလုပ်ချင်တော့ဘူးဆိုကြံတဲ့လူတွေကပါမလုပ်ချင်တော့มันน่ะอ่ะกูไม่รู้งาแล้วไม่รู้ป่ะกว่าဆိုတော့စိတ်ကကဒါအယောက်စီတိုင်းမှာရှိတယ်။ပြီးတော့ तू မလုပ်လည်းငါလုပ်နေရမယ်ဆိုတော့ဟာမျိုးမဟုတ်ဘဲねဒီ9ယောက်ကဒီလိုမျိုးအများနဲ့ဖြစ်တဲ့လူတွေဆိုတော့ဒါမထင်မှတ်ပဲねဒီတလားလောက်ပေါ့เนาะကျွန်တော်တို့ဒီလူတွေဖြစ်သွားတယ်ကျွန်တော်တို့မားတယ်ဒီအလုပ်တွေကိုဘာမဟုတ်တဲ့ကိစ္စလေးねဘာမဟုတ်တဲ့ပြဿနာလေးねကျွန်တော်တို့ရဲ့ခံနိုင်စွမ်းလေးကျွန်တော်တို့ရဲ့ဟိုစူပါပါဝါတွေကဘာမှမဟုတ်တဲ့ဟာလေးကိုဟိုမတုံ့ပြန်ဟိုမှာဖြစ်ပဲနေပေါ့နော်နည်းနည်းအဆုံးပေးလိုက်တယ်လို့ဖြစ်သွားတယ်ပေါ့အဲ့တော့ဒါကျွန်တော်တို့ဘက်ကနည်းနည်းပြော့ညံ့သွားတယ်ပေါ့နောက်ဒီလိုမဖြစ်စီရတော့ပါဘူးကျွန်တော်တော်လိုင်းရုပ်ပဲဒီဇိုင်းမှတ်မှတ်နဲ့ညီကိုလေးပြီးတဲ့အထိဆက်လုပ်ပဲလို့ဂရိပြော့ညံ့နေဆိုတာလေသူကဟိုကကျွန်တော်ကဒီအမှုညံသမားလေးဖြစ်တယ်ဟိုက
စိတ်ခံစားမှုကျွန်တော်ကအီမူရှင်များတယ်ဗောနော်ဒီမှာဆွမ်းနာပထမပြောဆိုပေါ့ကျွန်တော်တို့ပြောညံ့တော့မဟုတ်ဘူးကျွန်တော်တို့ဒီစိတ်ဒီနှလုံးသားကိုကဘယ်လိုပြောမလဲလုံးဝခန္ဓာရင်မရှိဘူးပေါ့ဝမ်းတဲ့ဝမ်းနေစရာတွေ့ရင်ကျွန်တော်ငူချပလိုက်တယ်ဝမ်းသာတာတွေ့ရင်ကျွန်တော်ပြောပလိုက်တယ်အဲ့လိုမျိုးရှေ့မှာလည်းတို့ဟိုအနုပညာသမားဥပမာအခုတို့အဲရုပ်ရှင်မင်းသားတယောက်မင်းသမီးတယောက်ထားလိုက်ပါတော့ဟိုအဖေမေတေလို့ဟိုရှူတင်တရက်ရွှေ့ပြီးပါတရက်ရွှေ့ပြီးပါခွင့်တောင်းလို့ရမယ်ထင်တယ်အခုတော့အဲ့ဒါမမေးမိဘူးပေါ့နော်အဲအခုဟိုဒီမင်းသားမင်းသမီးဆိုတော့ဟိုပါဝါနဲ့ခွင့်တောင်းလို့ရမယ်လို့တော့ထင်ပါတယ်အခုနာမည်ကြီးရင်ကြီးတဲ့လောက်ပေါ့အဲကိုတို့လူရှင်တော်တွေကဟိုဖအေမေတေတာပဲဖြစ်ဖြစ်ဟလာကိုသားသမီးတေတာပဲဖြစ်ဖြစ်နောက်ဆုံးအိမ်အောင်ကွဲဝါးကြတာပဲဖြစ်ဖြစ်စင်ပေါ်မှာတော့ပြည်သူပြောအောင်ဟိုဂျိုင်းရင်ပြောမျက်နှာတက်ပြောင်နေရတာပဲအဲဒီလိုခံစားချက်ရှိတဲ့လူတွေကတော့ဟိုဒီလိုခံစားချက်တွေမျိုးသိပ်ပြီးလောက်ရတဲ့လူတွေကဘလောက်ဟိုသူတို့ဂျင်းတဲ့နှလုံးသားထဲမှာထိခိုက်ခံစားရမလဲဆိုတော့ပြည်သူကသိပြီးသားဖြစ်တဲ့အတွက်အထူးတလဲမရှင်းပြတော့ဘူးကိုပိုင်းကျော်ကြီးတေသွားတယ်ကျန်တဲ့၄ယောက်ကစင်ပေါ်မှာတက်ပြီးတော့မျက်နှာပြောင်နေရတော့မယ်ဟိုတယောက်ရော့သွားတာအရန်တိတာလေအဖွဲ့စည်းတစ်ခုမှာဒါပေမဲ့ကျန်တဲ့ညီကိုတွေကဟန်ဆောင်ပြီးဖြော်ပေးနေရတော့မယ်အဲ့ဒီလိုမတက်ခင်ဒီစင်အောက်မှာဟိုမျက်ရည်နဲ့မျက်ခွက်ငိုရပြီးတော့မှတက်ကြတာပဲဒီတော့ပြောချင်တာကဒါကဟိုကိုယ်တို့အများအပြောင်းနေရတယ်ဒရမာပိုင်းနဲ့ကောင်းနေဟိုပန်းနုသွေးတယ်ဆိုလူရှင်တော်ကပြည်သူရီဘူပဲလို့တာဘလို့ဒရမာပိုင်းမှာလဲပန်းနုသွေးမှာဒါပေမဲ့အဲ့ဒီခံစားချက်တွေကိုမြို့သိထားတဲ့လူတွေကဟိုဗာမုတ်တဲ့ကိစ္စလေးတွေနဲ့ဒေါ်လာကြီးမှာတော့ကိုတို့ညီကိုတွေလည်းတခါတည်းပြောတာပြီးသွားပြီမတို့ကြော်ဖြတ်ကြမယ်ပြီးဆုံးသွားတဲ့အခါကျမှဖွင့်ရကြမယ်ဟိုဒေါ်လာကြီးအလွန်ကြမှာပဲဒီအကြောင်းလေးကိုကိုတို့ပြောပြီးတော့ကြည်စားဖြစ်ပြောင်းလဲတော့မယ်ဒါတော့ပါပဲကိုတို့အစီအစဉ်လည်းအရန်ရှည်နေပြီဆိုတော့လေအကေပါတော့ဒီနေ့မှာတော့ကျွန်တော်တို့ညီကိုကြီးဒီလောက်ကြာကြီးပြောလိုက်ရအားရရဖြစ်ပြောလိုက်ရတော့ဒီလက်ကျင်းထူးထူးခြားခြားဆိုကိုတို့ဒီစီစဉ်စကားဝိုင်းကိုထိုင်ပြောနေနေကိုတန်းပြောနေရတာကြီးပဲပေါ့နော်ဈားထဲမှာကျွန်တော်တို့ရက်လိုက်တာတွေပါတယ်မရှိပါဘူးโอเคပါအားတော့ကျွန်တော်တို့အစီအစဉ်ကတော့ဒီလောက်ပါပဲအခုဆိုရင်အားလုံးချစ်ခင်ကြတဲ့ဒေါ်လာကြီးမှာကျွန်တော်တို့ပြည်သူတွေကိုရေမောပျော်ရှင်စေတဲ့ဒေါ်လာကြီးရံပုံဝေးကြီးနောက်ထပ်ဒေါ်လာကြီးဒီဘုဘကနာလို့ခေါ်တဲ့ဒီဝါရဖြတ်ကြီးပေါ့ဒေါ်လာကြီးနဲ့ပတ်သက်တဲ့တရင်အကြောင်းအရာတွေဒေါ်လာကြီးနဲ့ပတ်သက်တဲ့အားအင်တွေကိုအများအားအဲပေးစွမ်းပြီးတော့တက်တက်ကြွကြွနဲ့တက်တက်ပညာမချမ်းမင်းနဲ့အမြဲတမ်းကြိုးစားနေတဲ့ကျွန်တော်တို့ကိုယ်နဲ့စကားပြောတဲ့အစီအစဉ်လေးပါအဲ့တော့ဒါလေးကိုကြည့်ရှုကြတဲ့ပြည်သက်တွေလည်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ဟာငါးကောင်ရဲ့စောင့်ဖို့လေးနဲ့ပဲနှုတ်ဆက်ပါမယ်ခင်ဗျာကျွန်တော်တို့ဟာငါးကောင်ဆိုတာဟာငါးကောင်စံပုံလေးမဆိုခင်ဟာငါးကောင် channel တကယ်လာတော့မှာလို့ပြောပြတာပါ Okay အဲ့တော့ကျွန်တော်တို့ဟာငါးကောင် channel လေးမကြခင်လာတော့မယ်ကျွန်တော်တို့အကန့်ဒေါ်လာနှုတ်ပညာကြီးအများကြီးစူးစမ်းတင်ဆက်ပါမယ်ကျွန်တော်တို့ဟာငါးကောင်ရဲ့စံပုံနဲ့ပဲနှုတ်ဆက်ပါတယ်ပြည်သူကိုစားအမှန်တရားကိုမထောက်မညာရဲဝင့်စွာဖြစ်တည်ဖို့ရွက်ဆောင်ဟာငါးကောင်ပြည်သူနဲ့အတူထာဝရဒေါ်လာကြီးပြီးဆုံးတဲ့အထိကျွန်တော်တို့ရှိနေပါမယ်ခင်ဗျာကျေးဇူးများတင်ပါအားလုံးကြည့်ပါ